အခုဆက်ပြီးတော့လေးစိုက်ပျိုးသင်းတွေကိုကြည့်အောင်ပါရှင်။ယာကီမုန်တိုင်းထံကြောင့်မိုးစပါးဆိုင်ခင်းတွေအပါအဝင်ယာတီးနှံဧကပေါင်းသိန်းနဲ့ချီပြီးရေလွှမ်းမှုခံနေရလို့ပျက်စီးကုန်တာကြောင့်ပြန်ပြီးတော့ထူထောင်မှုခက်ခဲသွားပြီလို့တောင်သူတွေကပြောနေပါလိမ့်။ဒီလိုသတင်းတွေအပြင်တစ်ပတ်အတွင်းလေယာထွက်ကိုသိနိုင်နေဈေးတက်ကြကိုလည်းပြောသွားပေးပါပါ။လေယာစီးပွားသင်းတွေကိုစူးစီးပြီးတော့ Farmer Times Media ကတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါလေယာစီးပွားသတင်းများစီစဉ်ကနေကြိုဆိုပါရစေ။လေယာစိုက်ပျိုးရေးချစ်သူများရှင်လန်းချက်မြင့်ကြပါစေရှင်။ဒီတစ်ပတ်အတွက်လေယာစီးပွားသတင်းတွေကိုကိုမြင့်မင်းဟန်နဲ့သူကျမမင်းစပယ်ကတင်ဆက်ပေးတော့ပါမယ်။ဒီအပိုင်းအတွင်းမြန်မာနိုင်ငံလေယာစိုက်ပျိုးရေးနဲ့စီးပွားရေးကဏ္ဍကထိတ်တန့်ရောက်နေတဲ့သတင်းတွေထဲမှာတော့ဘိုးစပါးစိုက်ခင်းတွေအပါအဝင်မြေပဲနှံဆတဲ့တီးနှံဧကပေါင်းများစွာရေလွှမ်းမှုခံလိုက်ရတဲ့အပြင်ကျွေးနွားတွေပါတည်ဆုံးကုန်လို့တောင်သူတွေအခက်တွေ့နေတယ်ဆိုတဲ့သတင်းနဲ့စကြင်ပါတယ်။ယာဂီတိုင်ဖုန်းပုံတိုင်းအချိန်ကြောင်းစက်တင်ဘာ9ရက်ကစလို့မြန်မာနိုင်ငံနေရာအနှံ့အပြားမှာမိုးသည်ထန်စွာရွာသွန်းခဲ့ပြီးရှမ်းပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်၊မန္တလေးတိုင်း၊ပဲခူးတိုင်း၊မကွေးတိုင်းတို့ကမြို့နယ်ပေါင်း90ကျော်မှာရေပီးကြုံတွေ့နေရပါတယ်။ရေကြီးနှမြုပ်မှုကြောင့်စပားနဲ့ရာသီနှံမျိုးစုံစိုက်ရိတ်ကပေါင်း6,400ကျော်ပျက်စီးခဲ့ပြီးကျွေးနွားတွေအပါအဝင်တရိတ်ဆန်မျိုးစုံ3,200ကျော်သေဆုံးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါဗျ။ရေပြန်လဲကြာဆင်းနေတဲ့ကလောနဲ့အောင်ပန်းဒေသကပြောင်ခရမ်းကျင်ဂေါ်ဘီငရုတ်ကြံဆိုင်ခင်းအများစုမှာရွှွန်နွန်တွေဖုံးလွှမ်းကုန်လို့ပြန်လဲထွန်ရက်ဖို့တောင်အချိန်ယူလောက်ကင်ရမှာဖြစ်တယ်လို့အောင်ပန်းမြို့ဒေသခံတောင်သူတဦးကပြောပါဗျ။အလားတူပဲခူးတိုင်း AR တိုင်းနဲ့နေပြည်တော်ပြည်မနာဒေသဘက်တွေမှာလဲမိုးတပါးဆိုင်ခင်းတွေအပါအဝင်မြေပဲနှမ်းကလဲပဲပြောင်ဆတဲ့ရာသီနှံစိုက်ခင်းတွေရင်းနှီးမြုပ်ပျက်စီးခဲ့ပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA ကတော့မြန်မာတိုင်းငံလုံးမှာရေဘေးတင့်သူ6,300,000လောက်ထိရှိနိုင်တယ်လို့စက်တင်ဘာ16ရက်နေ့ကထုတ်ပြန်ထားပါတယ်။ချက်တူနီတေးကစိုက်ပျိုးစရိတ်ချက်သိန်း40ကျော်တိောက်ရှိလာလို့တောင်သူတွေအခက်တွေ့နေပါတယ်။စက်တုံစီပါဝင်လေယာစိုက်ပျိုးရေးတုံတွင်အစုစင်းတွေကအဆမတန်မြင့်တက်လာတာကြောင့်အခုနှစ်မိုးကျက်သွန်းနီးစိုက်ပျိုးမှုကုန်ကြစရိတ်ကနေရာဒေသပေါ်လိုက်ပြီးတအေးကကို7,400ကျော်ထိရှိလာတယ်လို့တုံသူတွေကပြောပါတယ်ပြီးခဲ့တဲ့ဆောင်းရာဒီကကျက်သွန်းနီးတအေးကကိုစိုက်ပျိုးစရိတ်30,000ကျော်သာကုန်ကြခဲ့တာပဲဖြစ်ပါတယ်အခုနှစ်မှာကုန်ကြစရိတ်မြင့်တက်မှုနဲ့သူတိုက်ပွဲတွေကြောင့်တီးနှံတွေမရိတ်သိမ်းလိုက်ရပဲစိုက်ပျိုးစရိတ်ဆုံးရှုံးမှုကိုစူးရင်နေကြတယ်လို့မလိုင်မြို့နယ်ကကျက်သွန်းစိုက်တောင်သူတို့ကပြောပါတယ်အခုနေမှာတအေးကကိုရောင်တန်းဝင်တဲ့ကျက်သွန်းကြီးပိတ်တာချင်း 9,000 လောက်ထွက်ရှိပြီးတပိတ်တာကို 1,500 ကျက်စီလောက်တားရရှိမယ်ဆိုရင်ထိုက်တက်တဲ့အကျိုးမြတ်ကိုရရှိနိုင်မယ်လို့တောင်သူတွေကဆိုပါတယ်တဘာဝဘီဒီရဲ့ကြောင့်ယောဂပူတွေဝင်ရောက်လို့အထွက်နှုတ်ရကြပျက်စီးခဲ့မယ်ဆိုရင်တော့ကျက်သွန်ဆိုင်တောင်သူတွေအရှုံးပေါ်နိုင်တယ်လို့စကိုင်းမျိုးကကျက်သွန်ဆိုင်တောင်သူတို့ကသုံးသက်ပြောဆိုထားပါတယ်မောင်တိုင်းဝင်ရောက်ပြီးနောက်မှာအခြေခံစားတောက်ကုန်ဟင်းသီးဟင်းရွက်ဈေးနှုန်းတွေအစမတန်မြင့်တက်နေပါတယ်နိုင်ငံအနှံ့ရေကြီးရေလျှံမှုတွေကြောင့်လမ်းမဆက်သွယ်ရေးပြတ်တောက်မှုတွေဖြစ်ပေါ်နေလို့အခြေခံစားတောက်ကုန်တွေအပါအဝင်ဟင်းသီးဟင်းရွက်နဲ့ကုန်စည်သီးနှံဈေးနှုန်းတွေပါအစမတန်မြင့်တက်လာတယ်လို့စားသုံးသူပြည်သူတွေနဲ့ရောင်းချသူတွေကပြောပါတယ်။ရာဂီမုန်တိုင်းစတင်ဝင်ရောက်ခဲ့တဲ့စက်တင်ဘာ9ရက်ကနေ16ရက်နေ့အထိရန်ကုန်မြို့တင်းကုန်းဈေးကြီးကိုဟင်းသီးဟင်းရွက်ကုန်စည်ကားအဝင်ရော့ကျခဲ့တာကြောင့်ဈေးနှုန်းတွေအစမတန်မြင့်တက်လာတာလို့တင်းကုန်းလက်ကားဈေးကြီးမှာကုန်စည်သီးနှံလက်လီလက်ကားရောင်းချနေတဲ့မတ်ခိုင်ဝါမော်ကပြောပါတယ်။အော်လေကုန်ကားတွေကဒါ3ရက်ကျတဲ့အဝင်လေးမျိုးလုံးဝအစ်တဝင်လိုင်းကြီးရှိတော့အကုန်ဒုက္ခများကုန်ပြီပေါ့နော်အဲ့မှာဒီတက်တာတွေပါလို့ရှိရပြီးတော့အဲ့လိုဒါအဲ့အကြောင်းမျိုးပေါ့နော်ကိုယ့်ဖောက်တယ်မျိုးကိုမင်းခံပြီးညရောင်းနေရတာဒီမှာအခုလိုလေနာမည်နေပန်းကောက်ပြီးဆိုလို့ရှိရင်လက်ကြံကုန်သွားပြီခဝဲတင်းဆိုလည်းဒါလောလောဆယ်ပြတ်သွားတယ်အဲ့လိုအခြေအနေရှိနေဒီမှာအဓိကတော့လေကုန်စည်ပြီးနှံဆိုရင်ချမ်းမြေတောင်ပိုင်းဘက်ကအဓိကပဲဝင်ပါလေအဲ့ဘက်ကကုန်တွေကအခုမဝင်နိုင်တာကလေဟိုယူကြီးပါကြီးနေဆိုတော့ဒါတလတော့2လ4လလောက်ရှိနေပြီဆိုတော့အတိရောက်ကတော့ဒါဆိုလို့ရှိရင်အခုဆိုရင်မအားလို့နေကြတော့ရန်ကုန်မှာမှော်ပြီးတက်ပြီးနောက်ပြီးတော့အေရီတိုင်းပတ်ပြီးပေါ့နော်အဲ့ရနေဝင်ရဲကုန်ကြီးကြီးပေါ့ဈေးတဲ့ရတာခင်ဗျားညာပြောရဲတက်တယ်တက်တယ်ဆိုတာတက်ချင်အောင်တက်နေရအောင်မဟုတ်ဘူးခင်ဗျားတက်တယ်ဆိုတာလည်းဒါကုန်တင်ကြီးဒီကောင်ကြီးတက်တာလေပြီးရမလားဟိုကလေကုန်ကားကားဒါညာအနေထားလေလက်မဆက်တွေအနေထားကြောင်လည်းဒါမျိုးတက်တာမျိုးဖြစ်
ရန်ကုန်မြို့ကကုံစိန်တီးနှံလက်လီဈေးကွက်ထဲမှာစတေမာပထမအပတ်ကကစုံရတစည်းကို800ကျပ်ချမောင်ရတစည်းကို300ခရမ်းညင်သည့်တပိတ်တာ3500အာလူတပိတ်တာ4000ကော်ဘီတပိတ်တာကို1000ကနေ3000ကျပ်ထိပေါက်ဈေးရှိခဲ့ပါတယ်မုံတိုင်းဝင်ရောက်ပြီးစတေမာဒုတိယပတ်မှာတော့ကစုံရတစည်းကို1000ကျပ်ချမောင်တစည်းကို400ခရမ်းညင်သည့်တပိတ်တာကို6000အာလူတပိတ်တာ8000ကျပ်နဲ့ကော်ဘီတစ်ထောက်ကို9000ကနေ1000ကျပ်ဝန်းကျင်ထိမြင့်တက်နေပါတယ်ရေလွှမ်းမိုးခံခဲ့ရတဲ့နယ်ဒေသတွေမှာတော့ကောင်စိန်နှောင်းကအခုထက်ပိုမိုမြင့်တက်နေတဲ့အပြင်ဝယ်ယူမရတဲ့အခြေအနေတွေနဲ့ပါပြည်သူတွေကရင်ဆိုင်နေရတာဖြစ်ပါတယ်သူတို့ကအကြောင်းပြချက်ကလို့ဒီဒီရီတောင်မျိုးပြီးနေနေခြင်းနဲ့ပြည့်စည်ရောဘာပြီးရမလဲနောက်တော့နာမည်နေပိတ်စုတိုင်းလိပ်ပါညာဝဖြစ်လို့ဆက်ရတယ်ပေါ့ဒါပေမဲ့ဟိုဒီဒီမှာဒီလူတို့ကဒီရေးပြရတယ်တပတ်ကဒုက္ခကုန်းလေးနောင်းရင်တက်မြာဝရလေရတခုတော့ပြနေတော့ဒီကုန်းလေးတွေအနေနဲ့တော့အလိုမျိုးပေါ့နော်ဒီဈေးတွေကိုမလန်ကစားပြင်းပြနာတော့ဒါဟိုသာသမီခွင့်ကြီးချိုးပေါက်တာကိုကြာလို့အမြင်တော့အော်ဒီသာသမီလူတွေကဒီကနေပို့ပြီးဒုက္ခရောက်တယ်အော်တနင်္လာကောင်မှဒီကိစ္စနေကြသေးတာပဲဟုတ်လားအော်အဲဒီဒီကံစားကုန်ညဒီချိန်မှာဒီကံစားကုန်တွေတက်တဲ့ချိန်ကျတော့ကျတော့ခန့်ကွက်ပါလက်တလောရေပေးတင့်ဒေတာတွေမှာအခြေခံစားတောက်ကုန်ကြက်ဥကိုတောင်ဝယ်ယူဖို့ခက်ခဲနေပြီးဝမ်ပြက်ဝမ်ရှော့ယောဂါအတွက်ဓာစားထုံးတဲ့အခြေခံဆေးဝါးတွေလည်းလိုအပ်နေတယ်လို့တောင်ငူမြို့ခံဦးစိုးဝင်းကပြောပါတယ်ဟင်းဒီဟင်းရွက်နဲ့ရာသီပေါ်တီးနံဆိုင်တောင်သူတွေဟာစိုက်ပျိုးရေးတွင်အားစုဇေယိမ့်နဲ့အလုတ်သမားငားရန်ကအစမတန်မြင့်တက်လာပေမဲ့ဆိုင်ပြိုးထွက်ရှိတဲ့တီးနှံတွေဈေးကျဆင်းပြီးဈေးကွက်ပြောင်းနေချိန်မှာအခုလိုတဘာဝဘေးအန္တရာယ်နဲ့ပါထပ်မံရင်ဆိုင်နေရတာဖြစ်ပါတယ်အခုဆက်ပြီးစက်တင်ဘာလ10ရက်နေ့ကနေ19ရက်နေ့ထိဈေးကွက်တွင်တည်ကြနိုင်ပြီဖြစ်သွားတဲ့လေယာထွက်ကုန်တီးနှံစီနှုတ်တွေကိုပြောပြပေးချင်ပါတယ်ဈေးကွက်ထဲမှာမက်ပေရောပယ်စင်ကောင်ပါလက်ချင်နေနေပြီးအယောင်းဝေအီနေသလိုဒေါ်လာငွေလဲနှုန်းနဲ့အတူပူကုန်ပယ်စင်တွေကလည်းပြင်းလင်းကျဆင်းလာတာကိုတွေ့ရပါတယ်ဒေါ်လာငွေလဲနှုန်းနဲ့အတူမက်ပေပယ်စင်ကောင်ဈေးတွေလည်းတောက်လျှောက်ကျဆင်းနေပြီးရန်ကုန်ပြည်နယ်ဈေးကွက်မှာတော့စက်တင်ဘာလ18ရက်နေ့ကမက်ပေ FEQ တန်ကို38,600ကျပ်နဲ့ပေးစင်ကုန်ရက် RC တန်ကို48,300ကျပ်ပေါင်းစည်းရှိနေပါတယ်ပြီးခဲ့တဲ့စက်တင်ဘာလဒုတိယပတ်ကဖြစ်ပေါ်ခဲ့တဲ့ဈေးနဲ့ရှင်တော့တပတ်တွင်မက်ပေတန်ကို5000ကျပ်ဝန်းကျင်နဲ့ပေးစင်ကုန်တန်ကို36,000ကျပ်ဝန်းကျင်လောက်အကျရှိခဲ့ပါတယ်ဒီတွင်တော့ကလဲဘဲကတော့လက်ကျန်နေနေပြီးပုံမှန်အယောင်းဝယ်ရှိနေတာကြောင့်ဈေးပြန်မြင့်တက်လာပါတယ်မန္တလေးကုန်စည်တိုင်းဈေးကွက်မှာစက်တင်ဘာ16ရက်ကကလဲဘဲလုံး V2 59.25 ပိတ်တာဝန်တဲ့အိတ်ကို3,100ကျပ်ကလဲဘဲ V7 က3,400ကျပ်ကလဲဘဲ929ကတဲ့အိတ်ကို2,900ကျပ်အတိအသင့်ပေါက်ဈေးရှိနေပါတယ်စက်တင်ဘာ9ရက်နေ့ပေါက်ဈေးနဲ့ရှင်ရင်တပတ်အတွင်းကလဲဘဲ V2 က2,500ကျပ်ကလဘဲ V7 က26,000ကျပ်ကလဘဲ929က22,000ကျပ်အတိအသင့်ဈေးမြင့်တက်လာတာကိုတွေ့ရပါတယ်စီထွက်တီနယ်ဖြစ်တဲ့မြေပဲကတော့ဈေးကွက်ထဲအသစ်တွေစတင်ဝင်ရောက်နေသလိုဝယ်လိုအားလဲကောင်းနေတယ်လို့ကုန်သည်တွေကပြောပါတယ်မန္တလေးကုန်စည်တိုင်းဈေးကွက်မှာတော့စက်တင်ဘာလ16ရက်နေ့ကမြေပဲ S1 season ကတပိတ်တာကို8,000ကနေ8,400ကျပ်နဲ့မြေပဲအနီလုံးဆန်ကတော့တပိတ်တာကို8,800ကနေ9,000ကျပ်လောက်ထိပေါင်းစည်းရှိနေပြီးတပိတ်တာကို100ကျပ်စီးပြင်တက်လာပါတယ်မြေပဲ S1 လုံးဆန်တင်ကတော့တပိတ်တာကို9,000ကနေ9,300ကျပ်လောက်ပေါင်းစည်းရှိနေပြီးဈေးငိမ်နေပါတယ်အခုတင်ဆက်ပေးထားတဲ့ဒီနယ်ဇီနောက်တွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်